ချစ်တဲ့ကောင်းကြီးကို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 ချစ
마, 텐차로 멍고나이 자베 피피, 멍고차 자베 피피, 멍고진치, 멍고진치, 조사 비로다, 멍고치라이바노, 멍고차라이로시, 이네야 카사자주이가, 조발라우조, 여바다 발리메, 나타쿠가, 코펑제가, 장야리고, 체피라이바, 치니로마, 블루타레 메시스트리오, 염피테카, 세타레 메시스트리오, 어공롱 체피라이바, 자봉드리오레 체피노, 사비, 바다시아, 롱왕시로 블루드리타이노, 투펑네 마쿠바, 체피라이바, ချက်ပြီးသားလို့ရှိရင်စိတ်ထဲမှာလုံးဝပေါ်ပါပြီးလွတ်လပ်သွားသလိုခံစားရပါလိမ့်မယ်နော်နံပါတ်3ချက်ကတော့တငယ်ချင်းတွေနဲ့ပြင်သွားပါအသေးကွက်နေလို့ဆိုပြီးအခန်းထဲအောင်းကြရတော့ဘသူနဲ့မှမတွေ့တာမျိုးတို့ဒါမလုပ်သင့်ဘောနော်အဲ့ဒါကကိုကိုကိုနှိမ့်ဆက်တာပဲအဲ့ဒီတော့တယောက်တည်းနေပြီးစိတ်တွေခေါင်းချောက်ချာဖြစ်နေမယ်စာတငယ်ချင်းတွေနဲ့အတူတူဥပမာမုတ်သွားစားတာတို့ရှောင်းနေတာတို့ဒါခဏ
လိမ့်မယ်နော်အရေးအကြီးဆုံးချက်ကတော့နောက်တစ်ယောက်နဲ့မြန်မြန်မတွေ့လိုက်ပါနဲ့ X နဲ့ပြတ်သွားပြီးတခြားတစ်ယောက်ကိုမြင်မြန်ဆန်ဆန်ရှာလိုက်တာကအကောင်းဆုံးလက်စားချေခြင်းပဲလို့ထင်တတ်ကြပါတယ်အဲ့ဒါဟာလုံးဝမဟုတ်ဘူးနော်တကယ်လို့ကိုထားလိုက်တဲ့သူကိုမချစ်ရင်အဲ့ဒီသူတွက်လည်းမကောင်းလို့ဖြစ်နိုင်ရင်တော့ခဏတော့တယောက်တည်းနေကြည့်တာအကောင်းဆုံးပါပဲလွတ်လပ်တဲ့အရာတာကိုခဏတော့ခက်စားကြည့်ပေါ့ကဲဒီနီလန်းလေးတွေကိုလက်တွေဆန်းသက်ပြီးတော့ဆက်ဟောင်းကိုမြင်မြန်ဆန်ဆန်မိပြောက်ပြီးဘဝကိုပျော်ပျော်ရွှင်ရွှင်နေလိုက်ကြအောင်လား